ဥမာဟာဘူရာဘီကိုရာဥပဒေဆိုလို့ရှိရင်မျက်လုံးတစ်လုံးဆုံးလို့ရှိရင်မျက်လုံးတစ်လုံးချင်းပြန်ရော်ရမယ်ဆိုတဲ့အစင်တီတော်မှာဥပဒေစီရင်ချက်ချမှတ်နိုင်တယ်ဆိုတဲ့အစင်တီကိုပြုလုပ်လာတာကိုတွေ့ရှိရပါတယ်။ဒါတာပြောမယ်ဆိုလို့ရှိရင်တခြားလူတွေရဲ့အခွင့်အရေးကိုမချိုးဖောက်ရဘူး။အခွင့်အရေးတွေကိုချိုးဖောက်လာခဲ့ပါကအပြစ်ပေးရေးယူခြင်းခံရမယ်ဆိုတဲ့အစင်တီလုပ်လာတဲ့သဘောတရားတွေကိုတွေ့ရှိရတာဖြစ်ပါနောက်တစ်ခုအနေနဲ့ကတော့ကျွန်တော်1215ခုနှစ်မှာအင်္ဂလန်နိုင်ငံမှာပေါ်ပေါက်ခဲ့တဲ့မဂနာကာတာစာချုပ်ပဲဖြစ်ပါတယ်။အဲဒီစာချုပ်ကတော့ဖြစ်ကျွန်တော်လူ့ကွင်းရေးနဲ့ပတ်သက်လာလို့ရှိရင်စန္ဒာကူကနေရတဲ့ပထမဆုံးကမ္ဘာပေါ်မှာပေါ်ပေါက်လာခဲ့တဲ့စာချုပ်ကြီးလည်းဖြစ်ပါတယ်။ဘရင်ကိုစီးမြင်ကံဘရင်စနစ်အဖြစ်အာဏာလျှော့ချခဲ့တဲ့စာချုပ်ကြီးလို့လည်းပြောလို့ရပါတယ်။အဲဒီစာချုပ်မှာကြည့်မယ်ဆိုလို့ရှိရင်ဘရင်ကနေပြီးတော့မှဘုန်းတော်ကြီးเจ้าတွေကိုဝင်ရောက်စွပတ်ချင်းတို့တရားဥပဒေရှေ့မှောက်မှာဒန်းတူညီများခွင့်ရရှိရမယ်ဆိုတဲ့အခွင့်အရေးတွေကိုပေါ်ပြထားတာဖြစ်ပါတယ်။ဒေါက်တာဒီကပြောမယ်ဆိုလို့ရှိရင်လူခွင့်ရေးသဘောတရားတွေပဲဖြစ်ပါတယ်။နိုင်ငံသားတွေရဲ့အခွင့်အရေးတွေကိုအုပ်ချုပ်နေတဲ့လူတွေကနေပြီးတော့မှဝင်ရောက်စွပတ်ချင်းမလုပ်ရဘူးဆိုတဲ့အနေအထားတွေကိုပြဌာန်းခဲ့တဲ့အပိုင်းတွေကိုတွေ့ရတာဖြစ်ပါတယ်။18ရာစုနဲ့19ရာစုအတွင်းမှာဥရောပတိုက်မှာအယူဆအစ်စ်တစ်ခုပေါ်ပေါက်လာတာရှိတယ်။အဲ့ဒါကတော့ literal law ပြောတဲ့ကျွန်တော်တို့တဘာဝအခွင့်အရေးလို့ဖြစ်ပါတယ်။လူတွေကလူသားဖြစ်တယ်ဆိုတဲ့အချက်တစ်ခုတည်းနဲ့ပဲကျွန်တော်တို့လူသားတွေကအခွင့်အရေးဆိုတာကိုပိုင်ဆိုင်ခွင့်ရှိတယ်။နိုင်ငံတစ်နိုင်ငံမှာနိုင်ငံသားဖြစ်တာလူမျိုးတစ်မျိုးမှာဘာသာရေးဝင်အုပ်စုတစ်ခုဖြစ်တာအကြောင်းပြချက်တစ်ခုတည်းနဲ့ဒီလူကတော့ဖြင့်အခွင့်အရေးတွေကိုပုံမပိုင်ဆိုင်ခြင်းရှိတယ်ဆိုတဲ့အားမျိုးမဖြစ်သင့်ပဲနဲ့လူတိုင်းကအခွင့်အရေးအရဒန်းလူဖြစ်ရမယ်ဆိုတဲ့အယူအဆတွေပေါ်ပေါက်လာတာကိုကျွန်တော်တို့တွေ့ရှိရပါတယ်။1689ခုနှစ်မှာအင်္ဂလန်အခွင့်အရေးကြေညာစာတမ်း English Bill of Rights ဆိုပြီးတော့ပေါ်ပေါက်လာခဲ့ပါတယ်။ဒီအခွင့်အရေးကြေညာစာတမ်းကဘရင်ကပဲဖိနှိပ်ချုပ်ချယ်တဲ့စနစ်တွေကိုဆက်ပြီးတော့ကျင့်သုံးနေသေးတဲ့အတွက်လူလူတွေကနေပြီးတော့မှတော်လှန်ရေးတရက်ကိုဆင်နွှဲခဲ့ရတယ်။လူလူတွေကနေတော်လှန်ခဲ့ပြီးတဲ့နောက်မှာဒီအင်္ဂလိပ်လူခွင့်ရေးဥပဒေလို့ခေါ်တဲ့ England Bill of Rights ဆိုပြီးတော့ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။1989ခုနှစ်မှာကျွန်တော်တို့ပြင်သစ်နိုင်ငံမှာပြင်သစ်နိုင်ငံသားနဲ့လူသားအခွင့်အရေးကြေညာစာတမ်း French Declaration of the Rights of Man ဆိုပြီးတော့ပေါ်ပေါက်လာခဲ့ပါတယ်။နောက်အဲ့ဒီအရာကတော့အဓိကအပြင်ပြင်သစ်နိုင်ငံမှာရှိတဲ့ဘရင်စနစ်ကိုလူလူတွေကနေပြီးတော့မှနှစ်ကြိမ်တိုင်းတိုင်းတော်လှန်ရေးကြီးကျွန်တော်တို့ပြုလုပ်ပြီးတဲ့နောက်ပိုင်းမှာအောင်ပွဲဆင်နိုင်တဲ့အတွက်ဒီစာချုပ်ကြီးဟာပေါ်ပေါက်ခဲ့တာဖြစ်ပါတယ်။တချို့လူတွေကထောက်ပြတာကတော့အဲ့ဒီတုန်းကပြင်သစ်နိုင်ငံသားနဲ့လူခွင့်ရေးကြေညာစာတမ်းဆိုတဲ့သကကလုံးမှာ French Declaration of the Rights of Man ဆိုပြီးတော့ဖော်ပြထားတယ်။သို့တော်ညာလဲအဲ့ဒီမှာလူသားဆိုတဲ့ဟာကိုတော့အင်္ဂလိပ်လို man ဆိုတဲ့သကကလုံးဖြင့်သုံးနှုန်းထားတာကိုတော့တချို့ကထောက်ပြခဲ့တာတွေတော့ရှိပါတယ်။ပြင်သစ်နိုင်ငံသားတွေအနေနဲ့ခံစားခွင့်ရှိတဲ့အခွင့်အရေးတွေကိုအဲ့ဒီကြေညာစာတမ်းထဲမှာဖော်ပြထားတာတွေရှိပါတယ်။According to estimates, over 1 billion people live in appalling levels of poverty. Denied even basic standards of food, water. Nearly half of the world's population earns less than
เพื่อเปิดรับคนรอบข้าง D-TAC เชื่อในความพอดีKrista, make sure you stay with her the whole time. She's new to the country. This is her first day. This is a brand new country. It's a whole different culture. It's gonna be okay. Now make sure you stay with her the whole time. I'll be here right after school to pick you up. Okay, Mom. Okay, have fun. Bye-bye. Bye. Ignore my mom. She's so annoying. She's totally freaking out about this whole thing. She freaks out about everything. She always does that. Ignore my mom. So, ready for your first day in the Wicked Castle of Doom?So boring. I don't know how they could put us through this like every single day. How many schools do you have in your village? None. This is pirated. So? So, I wanted the real thing. What's the difference, man? The difference? So when I start making movies, people ripping me off. I wouldn't rip you off, man. Prove it.ကျွန်တော်တို့ဘာကူညီပေးရမလဲဘာလို့ရှိလို့လဲခင်ဗျအေးအခုလာတဲ့ကိစ္စတော့မင်းတို့အခုလုံးနေလက်မြေတွေကိုတရားစစ်တပ်နဲ့ငါတို့ကုမ္ပဏီနဲ့ပေါင်းပြီးတော့စီမံကိန်းတစ်ခုလုပ်ဖို့အတွက်တိန်းနေအဲ့ဒါကိုမင်းတို့အကြောင်းလာကြတာအေးဟုတ်တယ်ငါတို့စစ်တပ်ရမုံငွေအတွက်ဒီကုမ္ပဏီနဲ့ပေါင်းပြီးတော့မင်းတို့နယ်မြေမှာစီမံကိန်းလုပ်ဖို့ရှိတယ်ဗျာမလုပ်ပါနဲ့ဗျာဒီမြေလေးကကျွန်တော်တို့ဘောစင်ပေါင်ဆက်လောက်ကန်စားတောက်တဲ့မြေလေးပါဗျာဟုတ်ပါတယ်ဗိုလ်ကြီးရေမလုပ်ပါနဲ့ကျမတို့ဒီလက်မြေတာမရှိဘူးရှင်ဗာနဲ့ကျမတို့ဘာသာလောက်စားရမှာလဲရှင်စကားမများနဲ့ဒီနိုင်ငံမှာဘယ်သူမှမြေပိုင်းဆိုတာမရှိဘူးဒီနိုင်ငံမှာရှိတဲ့မြေအားလုံးကိုငါတို့အစိုးရကပိုင်တယ်ဒီတော့ငါတို့စစ်တပ်ကလည်းပိုင်တယ်မင်းတို့မကျင်နိုင်ရင်ကြိုက်တဲ့နေရာမှာတော်တိုင်ကျွန်တော်တို့ဘောပွားပိုင်လဲမြေတွေကိုကွန်မတီနဲ့စစ်တပ်ကပေါင်းပြီးတော့လာသိမ်းသွားတယ်ပြီးတော့ရော်ကြေးလည်းမပေးဘူးကျွန်တော်တို့ဒီလက်မြေမှာမရှိရင်ကျွန်တော်တို့ဘယ်လိုလောက်ကန်စားတော့မလဲကျွန်တော်တို့အမှုဖွင့်ပေးအခုချက်ချင်းဟာဒီကိစ္စတော့ဗျာကျွန်တော်ကင်လုံးမရဘူးဗျာဘာလို့လဲဆိုတော့ခင်ဗျားတို့ကိစ္စမှာစစ်တပ်ကိုလည်းပါနေတယ်အဲ့တို့ဘာမှလုပ်လို့မရဒါဆိုကျွန်တော်တို့ကဘာလို့သွားတိုင်ရမှာလဲခင်ဗျားတို့ရဲ့မြေယာကိစ္စတွေပါစစ်တပ်ကပါနေတဲ့အတွက်ကျွန်တော်ရဲတပ်ဖွဲ့တွေဘာမှလုပ်လို့မရလုပ်ပန်ခွင့်လည်းမရှိဘူးဒါကြောင့်မို့အမတ်ကြီးကိုလာတိုင်ပေးတော့အမတ်ကြီးကလွတ်တော်ထဲမှာပါနေတယ်ဆိုတော့ကျွန်တော်တို့အတွက်အကောင်းဆုံးစဉ်းစားပေးနိုင်မှာဖြစ်နေပါတယ်ကျွန်တော်တို့လည်းရဲစခန်းကိုတိုင်ပြီးပါပြီရဲစခန်းကတောင်းမယူနိုင်ဘူးလေကျွန်တော်တို့ပါဆက်လုပ်ရမှာမဖြစ်တော့ပါဘူးအခုကိစ္စကစစ်တပ်နဲ့ပတ်သက်နေတယ်ဆိုတော့ငါလည်းပါဝင်ပြီးတော့မလုပ်ပေးနိုင်ဘူးကွာငါတို့တော့မှလွတ်တော်ထဲမှာစစ်တပ်ရဲ့အလို့ရာနေထိုင်ပေးနေရတာကွာဒါဆိုကျွန်တော်တို့ဒီလိုအခုကြီးတောင်းပါလေဗျာမင်းတို့အတွက်ဘယ်လိုအကောင်းဆုံးဖြစ်အောင်အ
ခြေညာပြရမလဲဆိုတော့မသိတော့ပါဘူးကွာကပ္ပကူလသမဂ္ဂလူခွင့်ဆိုင်ရာမဟာမင်းကြီးရုံးကနေနိုင်ငံတော်အဆင့်အမျိုးသားလူခွင့်အဖွဲ့အစည်းများဆိုင်ရာအစည်းအဝေးတစ်ခုကို1990ခုနှစ်အောက်တိုဘာလ9ရက်နေ့ကနေ9ရက်နေ့ထိကျင်းပခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာအသစ်ဖွဲ့စည်းထားတဲ့လူခွင့်ဆိုင်ရာအဖွဲ့အစည်းတွေကလက်ရှိရှိပြီးသားအဖွဲ့တွေကရှိတဲ့အင်္ဂါရက်တွေကိုတတ်မှတ်ထုတ်ပြန်ခဲ့ပါတယ်။ဒီနီလာခံကို Paris မြို့မှာကျင်းပခဲ့တဲ့အတွက်ထွက်လာတဲ့စံနှုန်းတွေကို Paris အခြေခံမူParis Principle လို့အတိအမှတ်ပြုထားကြပါတယ်။ဒီအခြေခံမူတွေကို1993ခုနှစ်ကုလသမဂ္ဂအထွေထွေနီလာခံကနေအတည်ပြုချမှတ်ခဲ့ပါတယ်။အမျိုးသားလူခွင့်ကော်မရှင်တရက်အနေနဲ့အနေဆုံးရှိရမယ့်အခန့်ကဏ္ဍတွေပါဝင်တဲ့သူတွေရဲ့ဖွဲ့စည်းပုံတွေအဆင့်အတန်းနဲ့လုပ်ငန်းတွေရဲ့တတ်မှတ်ချက်တွေဖြစ်လာခဲ့ပါတယ်။ဒီစံနှုန်းတွေနဲ့ကိုက်ညီမှုရှိမရှိကိုအောက်ပါချက်တွေနဲ့စစ်ဆေးနိုင်ပါတယ်။အမျိုးသားလူခွင့်ကော်မရှင်ရဲ့လုပ်ပိုင်ခွင့်တာဝန်တွေဟာနိုင်ငံတကာလူခွင့်စံနှုန်းတွေပေါ်မှာအခြေခံပြီးရှင်းလင်းမှုတွေတည်ရောက်မှုတွေရှိရပါမယ်။အမျိုးသားလူခွင့်ကော်မရှင်ဟာအစိုးရအပေါ်မှာနှီးခိုမှုကင်းရပါမယ်။အမျိုးသားလူခွင့်ကော်မရှင်ရဲ့လွတ်လပ်မှုကိုဥပဒေနဲ့ဖြစ်ပါစေ၊ဖွဲ့စည်းပုံအခြေခံဥပဒေအရဖြစ်ပါစေအာမခံချက်ပေးရပါမယ်။အမျိုးသားလူခွင့်ကော်မရှင်ဝင်တွေအပါအဝင်ကော်မရှင်ရဲ့လုပ်ငန်းတွေကမတူကွဲပြားမှုတွေကိုကိုးစားပြုရပါမယ်။လုံတောင်နိုင်မှုအတွက်ရင်းမြစ်တွေလုံလောက်မှုရှိရပါမယ်။စုံစမ်းစစ်ဆေးနိုင်တဲ့စွမ်းရည်တွေလုပ်ပိုင်ခွင့်တွေရှိရပါမယ်။လူခွင့်ရေးကော်မရှင်ရဲ့လုပ်ပိုင်ခွင့်တွေဟာတိုင်ကြားမှုလက်ခံတာတွေစုံစမ်းစစ်ဆေးတာတွေအပါအဝင်လူခွင့်ရေးကာကွယ်ရေးလုပ်ငန်းတွေရောလူခွင့်ရေးမြစ်တင်ရေးလုပ်ငန်းတွေရောလုပ်ပိုင်နိုင်ခွင့်ရှိရပါမယ်။သူတို့ရဲ့လုပ်ပိုင်ခွင့်တာဝန်နဲ့လုံနိုင်စွမ်းရည်တွေကိုဖွဲ့စည်းပုံအခြေခံဥပဒေမှာဖြစ်ပါစေ။ဥပဒေပြုရဖြစ်စေအတီတကြပြတ်ထန်းထားတင်ပါတယ်နောက်တစ်ခုတည်ရှိနေတဲ့ဥပဒေရေးနဲ့အုပ်ချုပ်ရေးဆိုင်ရာဥပဒေတွေလုံထုံးလုံနည်းတွေကနိုင်ငံတကာလူခွင့်ရေးစံချိန်တွေနဲ့ကိုက်ညီမှုရှိအောင်လေ့လာသုံးသပ်ပြီးဥပဒေတွေပြုပြင်ဖို့ဥပဒေသစ်တွေရေးဆွဲဖို့လိုအပ်ပါတယ်နိုင်ငံတော်ရဲ့လူခွင့်ရေးအခြေအနေဒါမှမဟုတ်အကြောင်းအရာနဲ့ပတ်သက်ပြီးအစီရင်ခံစာတွေကိုရေးသားတာတွေအစိုးရကတင်သွင်းရမယ့်အစီရင်ခံစာတွေကိုကူညီပြင်ဆင်ပေးတာတွေလုပ်သင့်ရပါမယ်။နိုင်ငံတကာလူခွင့်ရေးစာချုပ်တွေကိုလက်မှတ်ရေးထိုးလာဖို့အတွက်အကောင့်ထယ်ဖို့လှုပ်ဆောင်မှုအတွက်တိုက်တွန်းမှုများလည်းလှုပ်ဆောင်သင့်ပါတယ်။လူခွင့်ပညာပေးခြင်းလုပ်ငန်းတွေ၊သုတေသနလုပ်ငန်းတွေကိုစာဆောင်တွေ၊မီဒီယာတွေနဲ့ပညာပေးလုပ်ငန်းတွေအားတဆင့်လှုပ်ဆောင်သင့်ပါတယ်။ကုလသမဂ္ဂအဖွဲ့အစည်းတွေ၊ဒေသဆိုင်ရာအဖွဲ့တွေနဲ့တခြားနိုင်ငံတွင်းမှာရှိတဲ့လူထုအခြေပြုအဖွဲ့တွေနဲ့ပူးပေါင်းလှုပ်ဆောင်မှုလည်းရှိသင့်ပါတယ်။ဖွဲ့စည်းပေါင်းစုံကကိုယ်စားလှယ်တွေပါဝင်နိုင်မှုအဖွဲ့ဝင်တွေကိုခန့်အပ်တာတွေပါဝင်မှုတွေလှုပ်ဆောင်တဲ့လုံထုံးလုံနည်းတွေရှိတင်ပါတယ်။အမျိုးသားလူခွင့်ကော်မရှင်ကအမိခိုကင်းစွာလုပ်နိုင်မှုအတွက်လုံလောက်သောရံမုံငွေတွေနဲ့ရှိတင်ပါတယ်။အခုဖွဲ့စည်းထားတဲ့မြန်မာနိုင်ငံအမျိုးသားလူခွင့်ကော်မရှင်ကို2021ခုနှစ်စက်တင်ဘာလ5ရက်နေ့မှာအစိုးရအမိန့်ကြေညာစာမှတ်34မြင်းဆောင်2017နဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။ဒီကြေညာချက်ထဲမှာမြန်မာနိုင်ငံအမျိုးသားလူခွင့်ကော်မရှင်ကိုဖွဲ့စည်းပုံအခြေခံဥပဒေမှာပါဝင်တဲ့အခြေခံလူခွင့်ရေးတွေကိုတိုးတက်မြှင့်တင်ဖို့နဲ့ကာကွယ်စောင့်ရှောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဖွဲ့စည်းခဲ့တာဖြစ်ကြောင်းရေးသားထားပါတယ်။2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေမှာတော့ကော်မရှင်နဲ့ပတ်သက်ပြီးဘယ်လိုဖွဲ့စည်းရမလဲ၊ဖွဲ့စည်းဖို့ဘယ်လိုလိုအပ်တယ်ဆိုတဲ့အချက်တွေလုံးဝမှမပါခဲ့ပါဘူး။အခုလို့ဖွဲ့စည်းခဲ့တဲ့ဟာနဲ့ပတ်သက်ပြီးလွတ်တော်မှာလဲတင်ပြဆွေးနွေးခြင်းမရှိခဲ့ဘဲဖွဲ့စည်းခဲ့တာဖြစ်ပါတယ်။သူရဲ့လုပ်ပိုင်ခွင့်ကိုကြည့်မယ်ဆိုလို့ရှိရင်လဲလုပ်ပိုင်ခွင့်ကိုတိတိကျကျပြဋ္ဌာန်းထားတာမရှိပါဘူး။မြန်မာနိုင်ငံဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့အခွင့်အရေးတွေကိုနိုင်ငံသားတယောက်ယောက်ကချိုးဖောက်ခံရမယ်ဆိုရင်လူခွင့်ရေးကော်မရှင်ကိုတိုင်ကြားနိုင်တယ်လို့ပဲရေးသားထားတာဖြစ်ပါတယ်။ဒီလိုတိုင်ကြားမှုဟာမှန်ကန်မယ်ဆိုရင်အခြေခံလူခွင့်ရေးတွေတိုးတက်မြင့်တင်ရေးနဲ့ကာကွယ်ရေးအတွက်လုံထုံးလုံနည်းတွေနဲ့အညီလှုပ်ဆောင်သွားမယ်လို့သာရေးသားထားတာဖြစ်ပါတယ်။ဒီလုပ်ပိုင်ခွင့်အရဆိုရင်လူခွင့်ရေးချိုးဖောက်မှုနဲ့ပတ်သက်တဲ့တိုင်ကြားစာလက်ခံတာတွေ၊စုံစမ်းစစ်ဆေးတာတွေ၊စစ်ဆေးတွေ့ရှိရဲ့အချက်ကိုဆက်လက်အရေးယူဆောင်ရွက်နိုင်ဖို့အတွက်တက်ဆိုင်ရာအစိုးရဌာနအစိုးရအဖွဲ့အစည်းကိုလွှဲပြောင်းပေးဖို့တာဝန်ရှိနေတာတွေ့ရပါတယ်။သမရဒုဥက္ကဋ္ဌအတွေ့အမှုအပါအဝင်အဖွဲ့ဝင်ပေါင်းစုစုပေါင်း15ဦးနဲ့ပါဝင်ဖွဲ့စည်းထားပါတယ်။
၃ဦးကပဲတက္ကသိုလ်ရဲ့ကတိကဟောင်းနေဖြစ်ပြီးတော့ကျန်တဲ့သူတွေကတော့အစိုးရတပ်တမန်ဟောင်းနေပဲဖြစ်နေတာပါဝင်ပါတယ်အစိုးရမဟုတ်တဲ့အဖွဲ့အစည်းကိုယ်စားလှယ်တွေပါဝင်မှုလုံးဝမရှိပါဘူးဒါအပြင်ဒီလိုမျိုးလူ့အခွင့်အရေးကော်မရှင်အဖွဲ့ဝင်တွေကိုဘလို့ပုံစံနဲ့ရွေးချယ်တယ်ဆိုတာကိုလည်းတိတိကျကျဖော်ပြထားခြင်းမရှိပါဘူးသူတို့တွေရဲ့တာဝန်ထမ်းဆောင်မဲ့အချိန်ကာလတွေသူတို့ကိုတာဝန်ကနေနှုတ်ထွက်ခွင့်ပြု